ထိုင်းနိုင်ငံချင်းမဲ့မြို့ရောက်မြန်မာပြည်ဘွားဂေါ်ရခါလူငယ်စီယုံကဦးစီးပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းနမ်ဆန်မြို့မိဘသင်ပြည်သူတွေကိုတွားရောက်အကူအညီပေးတဲ့အတွင်းကိုတော့ခွန်ဘသာကတင်ဆက်ထားပါတယ်ခင်ဗျာ။ထိုင်းနိုင်ငံရောက်မြန်မာပြည်ဘွားဂေါ်ရခါလူငယ်များအစီယုံကနေပြီးရှမ်းပြည်နယ်နမ်ဆန်မြို့မိဘသင်သူတွေကိုပြန်လည်တူထောင်ရေးအတွက်အရေးပေါ်အထောက်ပံ့ပစ္စည်းတွေကိုဖေဖော်ဝါရီလ18ရက်နေ့ကတွားရောက်တန်းခဲ့တာပါ။ထိုင်းနိုင်ငံရောက်အလုပ်သမားတွေစီကရလာတဲ့လူတွေအပါအဝင်ကိုရကားညီကိုတည်းရဲ့လူတန်းငွေနဲ့ပြည့်စည်တဲ့ကိုအသင်းတာဝန်ခံတွေကကိုတိုင်ကိုကြသွားရောက်လူတန်းခဲ့တာဖြစ်ပါတယ်။နမ်ဆာမာလာရောက်ပြီးတော့မြေပြည့်တဲ့နဲ့တက္ကရာမများလို့လာရောက်ပြီးတော့ပြန်လဲထူထောင်ရေးဆက်ပါဒီလိုလူတန်းတွေအတွက်ကြောင့်အားလုံးပြုလို့ရပါတယ်။ဒီနေ့အားဖြင့်ကြီးကြီးလက်တင်ပါတယ်တို့အကုန်လုံးစားကြလဲအကုန်လုံးပြည့်စုံပြီးဖုန်းเจ้าမှလည်းပြည့်တယ်နမ်ဆာအကုန်လုံးလူပြည့်တယ်သူတို့တက်ကမိပြီးအတွက်ကဝါပဲလူရမှာအိမ်ဆောင်အခုတော့ဟိုပျက်စီးသွားတဲ့အရာတွေကိုအကုန်လုံးရှင်းလင်းလုံးနေကြတယ်အဲ့ဒါပျက်စီးသွားတဲ့အရာတွေကိုပြန်ပြုပြင်ဖို့အတွက်အိမ်ဆောင်ဖို့အတွက်ဟိုပစ္စည်းတွေလိုအပ်တယ်အိမ်ဆောင်ပစ္စည်းတွေပေါ့အဲတို့တို့ပါတို့ပေါ့တို့တို့အဆပေါ့ဟိုဗီလက်မြေတို့ပေါ့အဲ့လိုမျိုးလိုအပ်တယ်ဗျာနမ်ဆာမြို့မှာမိဘတင်တဲ့အိမ်295အိမ်ရှိပြီးသူတို့ရဲ့ပြန်လည်တူထောင်ရေးမှာလိုအပ်တဲ့အင်ဆောင်ပစ္စည်းတွေနဲ့တအိမ်ထောင်ကိုကျသိန်း30လောက်ထောက်ပံ့တည်ရမယ်ဆိုရင်တော့ဘင်္ဂလားလိုအင်တလုံးတည်ဆောက်နိုင်မယ်လို့မျှော်လင့်နေကြပါတယ်။ဒါအပြင်ထိုင်းနိုင်ငံရောက်မြန်မာပြည်ဘွားခေါ်ခါလူငယ်များအစီအယုံဟာကြောက်မဲ့စစ်ဘေးတင်ပြည်သူတွေကိုလည်းလိုအပ်တာတွေကိုသွားရောက်မြှတာခဲ့ပါတယ်။ထိုင်းနိုင်ငံရောက်မြန်မာပြည်ဘွားခေါ်ခါလူငယ်များအစီအယုံအားလုံးကိုကျေးဇူးတင်ပါတယ်။ပြသားတွေကတော့အင်ပြန်နိုင်တဲ့အခါဘုံတန်ကြောင့်ပြက်စီသွားတဲ့အင်တွေပြန်လည်တည်ဆောက်ရမှာအထောက်ပံ့တွေလိုအပ်တယ်လို့ရွာသားတွေပြောတဲ့အကြောင်းကော်ရကားလူငယ်များအစည်းအရုံးဗဟုတာဝန်ခံကပြောပါတယ်။ထိုင်းနိုင်ငံရောက်မြန်မာပြည်ဘွားကော်ရကားလူငယ်များအစည်းအရုံးဟာ2014ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးရွှေပြောင်းအလုပ်သမားတွေရဲ့အခွင့်အရေး၊ပညာရေး၊တဘောဝဘေးအန္တရာယ်အကူအညီပေးရေးစတဲ့ပရဟိတလုပ်ငန်းတွေကိုဆောင်ရွက်ပေးနေတာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။